ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ထိုင်းနိုင်ငံမှာရှိတဲ့မြန်မာလူမျိုးတွေအတွက်သင်ခန်းစာလေးတစ်ခုနဲ့ကျွန်တော်ရဲ့ဘဝမှာလက်တွေ့ကြုံလာခဲ့တဲ့အရာလေးကိုကျွန်တော်ပြောချင်းဖြစ်မှာပြောမှာဖြစ်ပါတယ်ဘယ်လိုလဲဆိုတော့မနေ့အောင်ကကျွန်တော်ရောက်ဖာနဲ့ကျွန်တော်မိန်းမနဲ့ဗမာပြည်ကိုပြန်ဖို့အတွက်ကျွန်တော်တို့ဒီကျွန်တော်တို့ပကြောခရိုင်ရနေပြီးတော့ဘန်ကောက်ကိုသွားပါတယ်လမ်းမှာကျွန်တော်တို့အဖမ်းခံရတယ်ခင်ဗျာအဖမ်းခံရတဲ့အကြောင်းကဘယ်လိုလဲဆိုတော့ကျွန်တော်ဒီမဟာကျိုင်းတလထိုင်းစိုက်ပုတ်ကြီးအရှင်းနာမှာကျွန်တော်တို့ကားဆောက်နေနေရမှာကျွန်တော်တို့အဖမ်းခံရတယ်ခင်ဗျာအဖမ်းခံရတဲ့အကြောင်းကဘယ်လိုလဲဆိုတော့ကျွန်တော်မိန်းမနဲ့ကျွန်တော်ရဲ့ယောက်ျားရဲ့အမေချက်ချင်းဆုံးတော့ကျွန်တော်တို့ချက်ချင်းသွားမယ်အနေထားရှိပါတယ်အဲကြောင့်ကျွန်တော်တို့အဲ့နာမှာကားဆောက်နေတဲ့အချိန်မှာပဲလမ်းကျွန်တော်ယောက်ျားကလည်းဘေးနားမှာထိုင်နေတယ်ကျွန်တော်ကလည်းကျွန်တော်လင်မယားနှစ်ယောက်ထိုင်နေတယ်ပေါ့ခင်ဗျာအဲ့မှာလမ်းလာတဲ့ပလိတ်လာတယ်ကျွန်တော်တို့မှအိတ်တလုံးတွေ့တယ်အိတ်တလုံးတွေ့တော့ဒီလမ်းလာတဲ့ပလိတ်ကအသာကျွန်တော်တို့ဝင်လာပြီးတော့အသေးအမဲကိုသူကျွန်တော်တို့ဗမာမှန်းသိပြီခင်ဗျာကျွန်တော်တို့ဗမာမှန်းလည်းသိရောသိရောသူအသေးအမဲကိုမင်းတို့ဘာလောက်တာလဲဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ကျွန်တော်အတင်းအထမပဲကျွန်တော်တို့ဖုန်းတွေကိုချက်ချင်းတိမ့်ပါတယ်ခင်ဗျာအဲ့ဖုန်းတွေကိုချက်ချင်းတိမ့်လိုက်တယ်ဖုန်းတွေကိုချက်ချင်းတိမ့်မိတာနဲ့သူတို့ဘာပြောလဲဆိုတော့ဥစားကျွန်တော်တို့ဖုန်းမျိုးအကုန်လုံးသူလက်ဟတ်တွေဖွင့်ခိုင်းတယ်လက်ဟတ်တွေတလုံးတလုံးဖွင့်ခိုင်းတယ်တော့ကျွန်တော်တို့အိတ်တွေအကုန်ရှာတယ်ခင်ဗျာအိတ်တွေကျွန်တော်လွယ်ထားတဲ့အိတ်တွေမှာကျွန်တော်ပတ်စံအိတ်ကအစအကုန်အစသူတို့ရှာတယ်ကျွန်တော်ပြောတယ်ကျွန်တော်ရောက်ဖားသူဘာကိုရှာလဲဆိုသူချဲပေါင်းချာရှာလာဖြစ်မယ်ကျွန်တော်ပြောတယ်မင်းတို့မှမပါဘူးမလားကျွန်တော်ရောက်ဖားကိုကျွန်တော်ရောက်ဖားကျွန်တော်မင်းမကျွန်တော်ပြောသူတို့ကမပါဘူးအဲ့နဲ့သူတို့ပလိတ်ကဒီဖုန်းတွေကိုလက်ဟတ်တွေဖွင့်ခိုင်းလို့ဖုန်းထဲမှာအကုန်လုံးရှာတယ်အင်တာနက်တွေကအစအကုန်လုံးဖွင့်ပြီးရှာတယ်ခင်ဗျာအဲ့သူတို့ရှာလို့လည်းမတွေ့ရောသူတို့ပြောတယ်ခင်ဗျာဘယ်လိုလဲဆိုမင်းတို့ပလိယုံကိုလိုက်တဲ့ပလိယုံမှာဗမာဝနာနဲ့မင်းတို့လိုက်ရှင်တဲ့ကျွန်တော်ဘာအပြစ်လုပ်လို့လဲကျွန်တော်ပြောတယ်ကျွန်တော်ဘာအပြစ်လုပ်လို့လဲကျွန်တော်တို့ဘာမှမရှိဘူးကျွန်တော်တို့အခုဒီမှာကျွန်တော်တို့ဘန်ကောက်ကိုသွားဖို့တယ်ဒီမှာကားဆောက်အဲမြောက်ဒီသွားဖို့အတွက်ဒီမှာကားနဲ့ချိန်ထားလို့ဒီနားမှာစောင့်နေတယ်ကျွန်တော်အခုကားထဲမှာလာနေပြီကျွန်တော်ပြောတယ်ကျွန်တော်တို့လည်းလွတ်ပေးပါကျွန်တော်တို့ကဘာအပြစ်မှလည်းမရှိဘူးမရဘူး तू ကဒီပလိနှစ်ယောက်ကဘယ်လိုလဲဆိုမရဘူးသူတို့ယုံလိုက်ရှင်ယုံမှာဗမာဝနာရှိတယ်ဗမာဝနာနဲ့ရှင်ဗမာဝနာနဲ့ရှင်ဆိုတော့ကျွန်တော်တို့ကဘာပြည့်ရှိလို့လဲကျွန်တော်ပြောတယ်ကျွန်တော်ပြောတော့ဒီအိတ်တလုံးတွေ့တယ်ကျွန်တော်တို့လွယ်တဲ့အိတ်ပေါ့နော်ဟိုဝက်ဆိုက်ထည့်ထားတယ်ဒီအိတ်ကိုရှာဖို့တဲ့ဒီအိတ်ကိုရှာဖို့တွေ့တယ်အဲ့ဒါဆိုရင်ကျွန်တော်ဒီနားမှာရှာလို့ရတယ်ဖွင့်ပြီးရှာလို့ရတယ်ကျွန်တော်ကောင်းကောင်းမွန်မွန်ပြောတယ်ခင်ဗျာကောင်းကောင်းမပြောသူကမရဘူးဒီမှာရှာလို့သူကရှာလို့မရဘူးသူတို့ရုံရောက်မှရှာမယ်အဲ့ဒါနဲ့ကျွန်တော်တို့အတင်းကျွန်တော်ပြောတယ်ကျွန်တော်ပြောတော့အဲ့လိုမျိုးဆိုကျွန်တော်မရဘူးပြောကျွန်တော်သူပြောလက်ထိတ်ခတ်မယ်သူပြောလက်ထိတ်ခတ်မယ်လက်ထိတ်ခတ်ပြီးတော့မင်းကိုဖမ်းမယ်လို့သူပြောတယ်ခင်ဗျာကျွန်တော်အဲ့ဒါနဲ့ပဲကျွန်တော်ဖုန်းလေးလေသူ့လက်ထဲမှာအကုန်လုံးကျွန်တော် passport တွေရောအကုန်လုံးကျွန်တော်မိမ passport တွေရောကျွန်တော်ရောက်ပါ passport တွေရောသူတို့လက်ထဲမှာအကုန်လုံးယူထားပြီးသွားပြီအဲ့ဒါနဲ့သူတို့ပြောတယ်တက္စီပေါ်တိုက်တက္စီနဲ့သွားမယ်လေယုံပလက်ယုံလေကျွန်တော်ပြောတယ်ကျွန်တော်တို့မကော်ပါနဲ့ဒီမှာကားကလေလာခုံနေပြီသူ့အဖေနဲ့သူ့အမေကဆုံးသွားတဲ့ချက်ချင်းပြန်ရမယ်သူတို့တကယ်လို့ကားနဲ့အလွဲကျော်ရှိသွားရင်သူ့အမေရဲ့အတုပါကိစ္စသူ့အမေမျက်နှာတော့မြင်ရမှာမဟုတ်ဘူးကျွန်တော်ကောင်းကောင်းမွန်မွန်ပလက်တွေတောင်းမှန်တယ်ခင်ဗျာလုံးဝမရပါဘူးမင်းအောင်သူတက်စီဓမ္မအတင်းခေါ်ပြီးတော့ကျွန်တော်တို့ဆွဲတင်တယ်တက်စီကားနဲ့ကားပေါ်ဆွဲတင်ပြီးတော့ကျွန်တော်တို့တက်စီဓမ္မကားဓမ္မကိုသူမောင်းခိုင်းတယ်ခင်ဗျာကားပလက်ယုံကိုမောင်းခိုင်းတယ်ကထားပလက်ယုံမောင်းခိုင်းတော့ကျွန်တော်ပလက်ယုံရောက်သွားတယ်ပေါ့ပလက်ယုံကိုမရောက်ခင်လမ်းတဝက်မှာကားဓမ္မကလာချိုးတော့ရောက်နေပြီခင်ဗျာကျွန်တော်သူဖုံးတော့ကျွန်တော်တို့လုံးဝဖုံးပေးမပြောဘူးသူဖုံးကိုယူထားတယ်ကျွန်တော်ဖုံးယူထားတယ်ကျွန်တော်ဖုံးပေးပြောပါဘာလို့လဲဆိုတော့တကယ်လို့အခိုက်အတန့်တကယ်လို့ကျွန်ပြောရလို့ကျွန်တော်မိမတို့ဟိုမှာပြန်မမိကျွန်တော်မိမအမေရဲ့အတုပကိစ္စကိုလုံးဝမမိဘူးကျွန်တော်ပြောပြတယ်ကောင်းကောင်းမွန်မွန်ပြောပြပလိကျွန်တော်ကိုတာပြောတယ်မင်းကတာဝင်းဝိုင်းတယ်ရှမ်းလို့ပြောဗမာလို့ပြောမယ်မင်းတာဥစ္စာကလန်ကစားလှုပ်တယ်ပေါ့ကျွန်တော်ကလန်ကစားလှုပ်တာလည်းမဟုတ်ပါဘူးကျွန်တော်ပြောတယ်ဒီမှာအဲ့မှာတက်စီဓမ္မလည်းရှိပါတယ်အဲ့တက်စီဓမ္မကိုကျွန်တော်ရှာပြီးတော့အဲ့ထလေတိုင်းအရှိဘေးနားမှာပဲမောင်းတဲ့တက်စီဓမ္မပါပဲအဲ့ဒီလူကိုကျွန်တော်ခေါ်ပြီးတော့မေးလို့လည်းရပါသေးတယ်ခင်အဲ့ဒီလူလည်းအကုန်သိပါတယ်ဒါမှတက်စီဓမ္မဆိုတော့သူတာဝင်မောင်ရမယ်တာမင်းသူ့မှာဘာမှပြောပိုင်မှုမရှိဘူးကျွန်တော်အမျိုးဆုံးတောင်းမှန်တယ်ဒီပလေးလုံးဝမရဘူးခင်ဗျအဲ့နဲ့ပဲကျွန်တော်တို့ယုံကိုခေါ်ရတယ်ယုံကိုခေါ်ရပြီးတော့ဗမာနဲ့ပြီးတွေ့မယ်ပေါ့ဗမာဝနာနဲ့ပြီးတွေ့မယ်ကျေးဇူးတင်ပါတယ်ဗမာဝနာနှစ်ယောက်သူကူညီတယ်ခင်ဗျသူကူညီပုံလေးကျွန်တော်ချက်ပြောပြမှာနော်ရောက်ရလဲဆိုတဲ့ကကျွန်တော်တို့ထတ်ရှာပါတယ်အိတ်တွေကအကုန်လုံးအစုံထတ်ရှာပါတယ်ကျွန်တော် passport တွေကအကုန်လုံးပစာအိတ်တွေအစားအကုန်လုံးဖျဲရဲလို့တို့ယူသွားပြီးတော့အကုန်လုံးအမှရှာရဲအမှ၃ယောက်လုံးဝဟာတွေကိုရှာရဲခင်ဗျ၃ယောက်လုံးကရှာနေနေနောက်ဒီအင်ဂျီအိတ်ကိုရှာနေရှာရဲရှာပြီးတာနဲ့ကျွန်တော်တို့မတွေ့ဘူးမတွေ့ရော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 
ဒီပလေးတယောက်ကတော့ဒီအင်းကြီးအင်းကြီးတွေကိုတထည့်ချင်းဖျက်အောင်ရှာနေပေါ့ခင်ဗျာကျွန်တော်တို့ဟာတွေကမတွေ့တော့မတွေ့အမှပလေးကသူတို့မှမရှိဘူးပြန်လွတ်မယ်ပြန်လွတ်မယ်ဆိုတော့အဲ့ကျွန်တော်ပြောတဲ့ခက်မြပြန်လွတ်မယ်ကျွန်တော်ဖုံးပေးပြောပြီးတော့ကျွန်တော်ကာရမောက်ဒီကိုလာခိုင်းလိုက်ဖို့အဲ့ဆိုကျွန်တော်ကလည်းလုံးဝဖုံးပေးပြောသူပြောတယ်သွားမှာဘယ်နေရောက်လဲသူတို့မှန်မှနှစ်ယောက်ပဲသွားမှာမလားဟုတ်တယ်သူတို့မှန်မှနှစ်ယောက်ပဲသွားမှာဆိုအဲ့ဒါဆိုရင်သူတို့မှန်မှနှစ်ယောက်အရင်လွတ်လိုက်တယ်မင်းကိုဖမ်းရမယ်တဲ့ကျွန်တော်ပြောတယ်အဲ့ဒါကျွန်တော်မှလည်းအရင်လိုတယ်ဘာလို့ဆိုတော့ကားမမီရင်သူတို့တွေအခက်အခဲတာကြီးရောက်မယ်အဲ့ဒီသူတို့ဒါပေမဲ့ကျွန်တော်တို့ဟိုမတူတာလေးတစ်ခုတစ်ချက်ပြောပြအောင်ခင်ဗျာကျွန်တော်တို့အရာဒီတိုင်းပဲမှာဆိုလို့ရှိရင်အထုပကိစ္စတစ်ခုဖြစ်ရင်3ရက်လောက်ထားတယ်ခင်ဗျာ3ရက်5ရက်ထားတယ်ဒါပေမဲ့ဒီဘလူးကျွန်းဘက်ကတော့သူတို့ရဲ့ဒလီထုံးစံရအမ်တစ်ရက်ပဲထားတယ်တစ်ရက်ပဲထားတဲ့အတွက်ကျွန်တော်ဘလူးဖြစ်လို့ဒီနေ့မှမရောက်ရင်မမီဘူးဖန်ကန်နာမနေ့က6ရက်နေ့17လ2019မှာဖမ်းပါတယ်အဲ့ဒါနဲ့ပဲကဲဒါဆိုလို့ရှိရင်ဒီမင်းကိုဖမ်းမယ်တဲ့မင်းကိုဖမ်းမယ်ဆိုတော့အဲကျွန်တော်လည်းဖမ်းရင်ဖမ်းကျန်တဲ့လူတွေလွတ်လိုက်ဆိုကျွန်တော်ပြောတဲ့အချိန်မှာပဲပလိတ်ကအင်းကြီးအိတ်ထဲမှာရှာနေရင်းနဲ့ပဲကန်ဆိုးတယ်လူလည်းပြောရမှာပေါ့ဗျာဒါကျွန်တော်ရဲ့ရောက်ဖားရဲ့ပေါ်ဆမှုလည်းဖြစ်မှာပေါ့ဘယ်လိုကြောင့်လဲဆိုတော့ဥစ္စာဆေးလေးဖြတ်တဲ့ဇေဘူးဥစားဘယ်လိုလဲ electric net လောက်ထားတယ်ပေါ့နော်အဲ့ဒီကောင်ကိုစုပ်လို့ရှိရင်စုပ်ဝင်လို့မိခိုးတွေထုတ်တယ်ဟာဒါထိုင်းနိုင်ငံမှာတော့ဒါသူတို့ဖစ်သူတို့မှားတယ်လို့သူတို့ပြောပါတယ်ဒီဟာကိုတုံးဆောင်မှုဟာဒါသူတို့မှာတရားမဝင်လို့သူတို့ညင်ညာထားတယ်ဒါတော့ကျွန်တော်သိပါတယ်အာဒီတစ်ခုလည်းတွေ့ပြီနောက်ပြီးတော့လူငယ်တဘာဝရကျွန်တော်ရောက်မှဟိုသူအိတ်ထဲမှာတိတိကျကျပဲထည့်ပြီးတော့တုံးထားတယ်ခင်ဗျာဟိုဒါတမြောင်တလက်ကိုအင်းကြီးတမှာသူလိုက်ပြီးတော့ထည့်ထားတယ်အဲ့ဒီပူလီဖိုင်ကလည်းအဲ့ဒီဆေးလေးဖြတ်တဲ့ဆက်ကလေးကလည်းအဲ့မှာအဲ့နှစ်ခုလည်းတို့ပြဿနာအရှိကြီးဖြစ်သွားအရှိကြီးဖြစ်သွားတော့ကျွန်တော်ကဂိမ်းမဆိုင်တော့ဘူးအဲ့ဒီသူ့ကိုမဲပါလေကျွန်တော်ရောက်ဖောက်အောင်မဲပါလေအာဒီဟာဘလို့မှလွတ်လို့မရဘူးဆိုပြီးတော့အဲ့မှာသူတို့ဂွင်ထဲဝင်သွားပြီပေါ့ခင်ဗျာပြောရမှဆိုရင်တော့သူတို့ဂွင်ထဲဝင်သွားပြီပေါ့အဲ့နဲ့ပဲကဲပြောသူကျွန်တော်ပလေးရလာညိတယ်3000ပေးရမယ်ကျွန်တော်တို့မှဘလို့မှမရှိဘူးဒီလောက်ကျွန်တော်တို့မတတ်နိုင်ဘူးသူပြတော့တဝက်ကြီးပေးမယ်ဆိုလို့မရဘူးဒါအဲ့မှာအဲ့တော့မှဗမာဝနာလှမ်းပြောတယ်ကျွန်တော်ဗမာဝနာထိုင်နေသူမျက်နှာတင်းတင်းပဲခင်ဗျာဒီသူပြောတယ်ဗမာဝနာမျက်နှာကတင်းတင်းပဲသူဒါမှစကားတစ်ခုမှဝင်မပြောသေးဘူးကျွန်တော်ပြောသူကြည့်နေအာသူလည်းကျေးဇူးတင်ရယ်ပြောရမှာပဲသူအများကြီးလည်းကူညီခဲ့ပါတယ်သူကူညီပုံလေးကျွန်တော်ပြောပြမယ်နော်သူပြောတယ်အဲ့ဒါဆိုရင်အကိုကျွန်တော်နည်းနည်းကူညီပေးပါကျွန်တော်ပတ်စံ1000ပေးမယ်ဒီကိစ္စကျွန်တော်တထောင်နဲ့အဆင်ပြေမလားသူပြောတယ်ဘာမှမပြောဘူးပလေးကမရောက်ပြောတာမင်းမကြောက်တာတဲ့အာရပြီအဲဆိုတော့တပြေးနဲ့တထောင်နဲ့ကျွန်တော် 2000 လीပြောပါတယ်ဘာလို့လဲဆိုကျွန်တော်တို့မှပတ်စံအများကြီးလည်းမပါလာဘူးဘာလို့လဲဆိုတော့ရှိတဲ့ပတ်စံကလည်းအကုန်လုံးကမိဘလက်တလို့ဆုံးနေဆိုတော့အကုန်လုံးသွားတာကျွန်တော်မှအကုန်လုံးရှားကြံပြီးတော့အကုန်လုံးကျွန်တော်တထေးရောကျွန်တော်ရောက်ပါတထေးရောအနေချင်းနဲ့ထုတ်လာတာအားလုံးမှလက်ထဲမှာအားလုံးမှ 9000 8000 လောက်တော့ရှိမှာပေါ့ကျွန်တော်လက်ထဲမှာအဲ့ဒီ ያ ဒီအကုန်လုံးပလိတ်ကမြင်ထားပြီးပါဒီပတ်စံတွေဘယ်လောက်ရှိတယ်ဆိုတာအစားအကုန်လုံးသူကကျွန်တော်တို့အကုန်လုံးလှန်လောပြီးတော့အခောက်ပေါင်းများစွာရှာနေပြီးပါပြီခင်ဗျအဲ့ဒါဆိုတော့ဒီလောက်ပဲရှိတယ်ဆိုတော့ကျွန်တော်ဟိုတည်တယ်အဲ့ဒီအချိန်မှာပဲသူတို့ပြောတယ်အဲ့ဒါဆိုရင်သူပြောတယ်ဖမ်းမရမယ်ကျွန်တော်ဘာတတ်နိုင်မလဲကျွန်တော်တို့ကမှားပြီမှန်တယ်ဒါကျွန်တော်လက်ခံပါတယ်ဒါကျွန်တော်တို့ကသူတို့ဝင်နေဝင်သွားပြီဖမ်းမယ်ဆိုတော့ကျွန်တော်ဘာတတ်နိုင်မလဲဖမ်းကျွန်တော်တို့လေမြန်းနှစ်ယောက်ပြန်မယ်သူတို့ကျွန်တော်မိမလည်းငိုပြီပေါ့ဗျာဒါတော့မိမကလည်းသုံးမောင်ကလည်းထောင်ချမယ်ဆိုတော့ကျွန်တော်မိမကလည်းငိုတယ်ပေါ့အေးငိုလည်းငိုကျွန်တော်မတတ်နိုင်ငိုလည်းငိုကဲမိမကြီးမိမောင်နှုတ်ဆက်ကျွန်တော်ထလည်းပြန်သူပေးမပြန်သူပေးမပြန်ခဏထိုင်ပြန်ထိုင်နေတယ်ကျွန်တော်ပြန်ထိုင်ခိုင်းတယ်ပြန်ထိုင်ခိုင်းတယ်ကျွန်တော်တဘောပေါက်တယ်သူတို့ပတ်စံညှိအောင်မယ်ကျွန်တော်တဘောပေါက်လိုက်တယ်ကျွန်တော်တို့မှညှိအောင်မယ်ဆိုတော့ကဲအဲ့ဒါနဲ့ကျွန်တော်ပတ်စံညှိကြတယ်ညှိနေသူပြောတယ်သူဗမာဝနာပြောတယ်သူပလိတ်ကပြောတယ်မရဘူးဖမ်းမယ်ဗမာညာပြန်လဲပြောဗမာဝနာပြောတယ်အဲသူတို့အပြင်ထွက်ပြီးဗမာဝနာပြောတယ်သူ့ကိုတကယ်လို့တဲ့မင်းကလေးတယောက်ကိုလွတ်လိုက်လို့တဲ့မင်းကလေးတယောက်ကိုလွတ်လိုက်လို့တဲ့ဒါသူရှမ်းလို့ပြောတာနော်ရှမ်းလို့ပြောတာမင်းကလေးတယောက်ကိုလွတ်လိုက်လို့တဲ့ကားထဲမှာသူတို့အချင်းချင်းနေပြောပြီးတော့ဒီမောင်ချန်ခဲ့တဲ့ဟာကိုပြဿနာတစ်ခုဖြစ်ပြီးအပြင်ကနေတစ်ခုခုနဲ့လာရင်လည်းကျွန်တော်တို့ပြဿနာတက်မှာပေါ့လေသူပလိတ်ကိုအဲ့လိုပြောလိုက်တယ်ကျွန်မနောက်ကျွန်တော်လည်းနားလေတော့သူရိပ်မိပါတယ်ခင်ဗျာသူမပြောတော့ဘူးထဲမှာအဲ့ပလိတ်ကိုသူအပြင်ခေါ်ပါတယ်အပြင်ခေါ်ပါပြီးတော့သူကျေးဇူးတရားပါတယ်ဒီလူလေအပြင်ခေါ်ပါပြီးတော့သူတို့ညှိကြတယ်ဒါပေမဲ့ပလိတ်ကတော့ပြောပြီးပြောကျွန်တော်လက်ထဲမှာပတ်စံဘလောက်ပါလာတယ်ဆိုတော့ပလိတ်ကပြောပြီးပါတယ်သူပြန်ဝင်လာတယ်လှုပ်ပေးမယ်မင်းတို့ပတ်စံကိုတွားရှာ
အနည်းဆုံးတက်တောင်းအနည်းဆုံးတက်တောင်းအဲ့လိုပတ်ဝန်းကျင်လောက်ကိုကျွန်တော်တို့ရှာခိုင်းတယ်တငယ်ချင်းတွေဖုန်းတို့ကျွန်တော်ပြောတယ်ကျွန်တော်တို့အဝေးကနေလာတာကျွန်တော်ဒီနေ့ကလည်းမနေဘူးကျွန်တော်မှတငယ်ပတ်စံလည်းဘယ်လိုမှရှာလို့ရမှာမဟုတ်ဘူးအဲ့လိုလည်းပြောအဲ့လိုလည်းပြောကျွန်တော်တို့ဗမာပြည်ပြန်ဖို့အတွက်ကျွန်တော်တို့မှပတ်စံဒီလောက်ဒါလောက်ပဲရှိတယ်8000ပဲရှိတယ်ဆိုဒီကိုကျေးဇူးတင်ရပါတယ်အေးငါလည်းဗမာပြည်ကိုပြန်ဘူးတာပဲငါလည်းဗမာပြည်ပြန်ဘူးတာပဲအဲ့ဒါဆိုရင်4000လောက်ပေးလိုက်တယ်3000ကသူတို့နှစ်ယောက်တို့လောက်ပြီပေါ့နော်ကျေးဇူးတင်ရတယ်ခင်ဗျာဒါကျေးဇူးတင်တဲ့အကြောင်းကိုပြောပြနေတာပါဒီသူကူညီပေးတာဒါတော်တော်ကြီးကိုကူညီပေးနေတာဒါဒါသူကတော့ပြောရမယ်ဆိုရင်တော့ဘိန်းနဲ့တဝဲအတန်းနည်းနည်းပေါက်နေခင်ဗျာတစ်ယောက်မဟုတ်နှစ်ယောက်ရှိတယ်အရက်ရှိရှိထောင်ထောင်မောင်းမောင်းနဲ့ကျေးဇူးတင်ရတဲ့အကိုနှစ်ယောက်ပါကျွန်တော်လည်းတော့နည်းနည်းကြီးမယ်လို့ထင်တာပဲအဲ့ဒါနဲ့ပဲဒီယုံထဲမှာကျွန်တော်တို့ပဲရှိတယ်လားအောင်းမိတယ်မဟုတ်ဘူးခင်ဗျာပမာတွေပဲဖန်ထားတာပမာတွေကိုတော့ရှောက်ဖန်နေတာခင်ဗျာအဲ့ဒါဘလူကျွန်တော်တို့ဘလူတွေကအခုညီပေးမှလဲတမင်တကာဟိုလိုက်ပြီးတော့ဖမ်းနေတာကျွန်တော်တို့ဘလူကျွန်တော်တို့တကယ်လို့အဖမ်းခံရပြီဆိုရင်ကျွန်တော်တို့မှဘလူနဲ့မှဖုံပြောလို့မရတော့ဘူးသူတို့အကုန်လုံးဖုံးကိုတိန်းတယ်ဒီလိုတိန်းပိုင်ခွင့်ရှိပါသလားကျွန်တော်မသိချင်ပါဘူးလူကြီးတွေကျွန်တော်တိတဲ့လူကြီးတွေကျွန်တော်တစ်ချက်ကလေးပြောပြပေးပါဟုတ်ကျွန်တော်တို့ဒီအကြံဉာဏ်လေးတွေပေးကြပါကျွန်တော်တို့ထိုင်းနိုင်ငံမှာနေတဲ့ဗမာတွေအရန်ဒုက္ခရောက်နေရပါတယ်အဲ့လိုနေရာမျိုးတွေမှာလူတွေကမသိပဲနဲ့အញ្ញံဒုက္ခရောက်နေရပါတယ်။အဲ့နဲ့ပဲဒီကောနစကားကျွန်တော်ပြန်ဆက်မယ်နော်။အေးပြန်ဝင်လာတယ်ပြန်ဝင်လာ4000တောင်းတယ်။4000တောင်းတော့ကဲဒီလောက်ဆိုတော့အရှင်လေ4000လို့ဆိုလဲ4000ကိုကျွန်တော်တို့ပေးမယ်ပေါ့။သူပြောပါတယ်3000ဆိုလို့ရှိရင်လောက်ပြီရဲ့4000ပေးခဲ့တဲ့ပေးလိုက်တဲ့သူတို့စိတ်ကျဉ်းနှံ့အောင်လေ။သူကတော့ကျွန်တော်တို့ဒါကူညီနေတာဖြစ်မှာပါ။ဒါသူကကူညီနေတာဖြစ်မှာပါ။နော်။အဲ့အဲ့နဲ့ပဲကျွန်တော်တို့4000ပေးလိုက်တယ်။အဲ့ဒီကျွန်တော်တို့ပေးနေတဲ့အချိန်မှာပဲမင်းကလေးနဲ့ထိုက်ရောက်လာတယ်ခင်ဗျာ။အာခဏလေးကျွန်တော်စကားစပြန်ဖြစ်လိုက်ပြန်ဖြစ်ပြောဦးမယ်အမှန်ကန်ကျွန်တော်ရောက်ဖားမှာဒီဆိလိတ်နဲ့ဒီဆိလိတ်တောက်တဲ့ဟာနဲ့ဒီဓာတ်မပါလာခဲ့ရင်သူတို့ကျွန်တော်ပြဿနာရှာဖို့ခွင့်တခါလဲဆင်နာပြီးသားပါခင်ဗျာဘယ်လိုကြောင့်လဲဆိုတော့ကျွန်တော်ပတ်စပို့တွေကျွန်တော်ပတ်စပို့တွေကျွန်တော်ရောက်ဖားပတ်စပို့တွေကျွန်တော်မိမပတ်စပို့တွေပတ်စံအိတ်တွေရောအစားအကုန်လုံးသူတို့ခုံပေါ်မှာစပွဲခုံပေါ်မှာတင်ထားတယ်တင်ထားပြီးတော့ကျွန်တော်ပြောလဲကျွန်တော်တို့ပြီးတယ်ဆိုကျွန်တော်ပစ္စည်းကိုကျွန်တော်ယူမယ်ပေါ့နော်ကျွန်တော်ပစ္စည်းကိုကျွန်တော်ယူမယ်ဆိုကျွန်တော်ကြည့်လိုက်တယ်ကျွန်တော်ပတ်စပို့နဲ့ထပ်နေတယ်ထပ်ထားတယ်စာအုပ်ကလေးတအုပ်ပတ်စပို့အုပ်လောက်ရှိတဲ့စာအုပ်ကလေးတအုပ်ပတ်စပို့နဲ့နည်းနည်းသေးတယ်ထပ်ထားအဖြူရောင်လေးကျွန်တော်ပြောတယ်ကျွန်တော်ပတ်စပို့နဲ့ဒါကျွန်တော်ကထင်ထားတာကျွန်တော်ရောက်ဖားရဲ့ပတ်တဲ့စာရဲ့စာတန်းနေပဲကျွန်တော်ထင်တာကျွန်တော်ပြောတယ်ရောက်ဖားမင်းဟာပါမှာလဲမင်းဟာပါမှာလဲဆိုတော့ तू ပတ်စပို့ तू ပတ်စပို့ကဟိုဘက်အထက်မှာ तू ပတ်စပို့ तू ကောက်တယ်ကျွန်တော်ပတ်စပို့ကျွန်တော်ကောက်ခံနေလေကြာရောဒီစားဝဲကဘလူးကမင်းဟာလေအာမင်းဟာလားကျွန်တော်မေးလိုက်တယ်ခင်ဗျကျွန်တော်မေးလိုက်ကျွန်တော်ရပါကျွန်တော်ကမဟုတ်ဘူးလေကျွန်တော်မဟုတ်ဆိုကျွန်တော်ပတ်စဖို့ကျွန်တော်ကောက်လိုက်တယ်ကောက်ပြီးတော့ကျွန်တော်ဒီစားဝဲကျွန်တော်စိတ်ထဲမှာတမှုပြေကျွန်တော်လှန်ကြည့်လိုက်လှန်ကြည့်လိုက်တော့အထဲမှာဘာတွေတွေ့လဲဆိုဒီစားအုပ်ထဲမှာခြေခနန်းနေခင်ဗျခြေခနန်းနေကိုရေးပြီးတော့တန်းစီပြီးရေးထားတဲ့ခြေခနန်းနေဒါကျွန်တော်ကိုတမင်ကလှုပ်ကြံမှုဒါလှုပ်ကြံမှုပဲအញ្ញံကိုအောက်တန်းကျတယ်ဒါဗမာအញ្ញံထဲလိုက်လားထိုင်းရရှမ်းထိုင်းရှမ်းအញ្ញံထဲထားလားဒီကလောက်ကြမှုအတွက်အစီအနှင်းရှိနေပြီလားအကုန်လုံးအစီအနှင်းရှိနေပြီလားဒီယုံနဲ့ကိုရောက်သွားတာ ਨੇ ကျွန်တော်တို့ဗမာတွေကဘဝပြက်ပြီလားမှတ်တာပတ်စံရှိရင်ရှိသလောက်ပေးရမယ်အကုန်လုံးကိုသူတို့ယူမယ်တဘဝပြက်ဖို့ကျွန်တော်တို့ဒုက္ခပေးဖို့အတွက်ကိုဒီယုံနဲ့ကိုကျွန်တော်တို့သီးသန့်တမင်ကခေါ်လာတာခင်ဗျာဒီယုံနဲ့မှာကျေးဇူးရှင်ဗမာနဲ့ရောက်ရှိနေလို့ဒီကျေးဇူးရှင်နေနဲ့တွေ့ပေးဖို့အတွက်ပလိတ်ကခေါ်လာတာဖြစ်ပါတယ်ဒီစာအုပ်ကကျွန်တော်ပြောတယ်ကျွန်တော်ပြောတော့ကျွန်တော်စာအုပ်ကျွန်တော်မကောက်တော့အဲ့ဒီမှာအေးဗမာတယောက်ကမဆိုင်ဘူးလေဘာမှမဆိုင်ဘူးမဆိုင်ဘူးဆိုတော့ तू အဲ့စာအုပ်လေးကိုကောက်ပြီးတော့အနောက်ထားလိုက်တယ်ဒီစာအုပ်ကဘာကြောင့်ရောက်လာရတာလဲကျွန်တော်မေးမယ်ခင်ဗျာဒီစာအုပ်ကဘာကြောင့်ရောက်လာရတာလဲတကယ်လို့ကျွန်တော်ရောက်မှမှာဒီဓာတ်နဲ့ဒီဆေးလေးဖြတ်တဲ့ဆက်ကလေးနှစ်ခုမပါလာရင်ကျွန်တော်သူတို့ပြဿနာရှာပြီဒီဟာကျွန်တော်ရှိရရတာလားဆိုကျွန်တော်ပြကျွန်တော်ဘာမှပြောပိုက်ခွင့်မရှိဘူးနော်အဲ့ဒီအတွက်လူကြီးတွေခင်ဗျာတိုင်ယုံဝင်ကြီးတို့ဟောဗမာတွေကိုအကူညီပေးနေတဲ့ကဲဆယ်ရေးဖွဲ့တွေဒီယုံကိုနေတိုင်းမှာဗမာတွေဖမ်းနေပါလေဒီမဟာချိုင်ပလိယုံဆေးယုံကြီးနဲ့နီးတယ်ခင်ဗျာဆေးယုံကြီးနဲ့တော့နီးလိမ့်မယ်ဘာလို့လဲကျွန်တော်အတိအကျကျွန်တော်တစ်ခါမှလည်းမရောက်ဘူးတဲ့နေရာကျွန်တော်မသိဘူးကျွန်တော်တော့တွေ့လာကျွန်တော်ခေါ်ပါတဲ့အချိန်မှာဆေးယုံကြီးနဲ့နည်းနည်းနီးတယ်အဲ့မဟာချိုင်ပလိယုံထဲမှာဗမာနှစ်ယောက်ရှိတယ်ခင်ဗျာအမှန်ကန်ဆိုလို့ရှိရင်ဒီကဒီလိုပြဿနာကိုဒီလိုတွင်စင်မှုအတွက်ကိုပလိတ်ကလုံးဝကျွန်တော်တို့ဒီယုံရောက်အောင်ခေါ်တာဒီယုံရောက်အောင်ခေါ်တာန
နောက်ပြီးတော့လမ်းလဲကောင်းကြီးမှာလမ်းလဲကောင်းကြီးမှာကားဆောင်တဲ့နေရာမှာလူအများကားဆောင်တဲ့ကားဆောင်တဲ့မှတ်တိုင်မှာဒီလိုမျိုးဝင်ဖမ်းခွင့်ရှိသလားကျွန်တော်မေးချင်တယ်တမတင်ငါမှုနဲ့ဖမ်းမယ်ဆိုလို့ရှိရင်ကျွန်တော်တို့မှာအကုန်လုံးထုတ်ပြပြီးသွားပြီဘာမတင်ငါစရာရှိလဲဒီလိုမျိုးပြူလူပြန်လဲဖမ်းမယ်ခွင့်ရှိလားကျွန်တော်မသိပါဘူးမြန်လားတော့ဖမ်းသိလားမဖမ်းသိလားကျွန်တော်မသိဘူးဒါကျွန်တော်တို့ဗမာတွေကိုကူညီပေးနေတဲ့တန်ရုံအဖွဲ့တွေဒီကိစ္စတွေနည်းနည်းလေးတော့ရှင်းပေးစေချင်တယ်ထပ်ပြီးပြောလိုက်အောင်ဒီမှာကျွန်တော်တို့တွေမကဘူးဒီကျွန်တော်တို့အရှင်းမှာယောက်ျား3ယောက်ဗမာ3ယောက်ရောက်နေတယ်ဖမ်းထားတယ်ဘာအမှုနဲ့လဲတော့မသိဘူးဟုတ်ကဲ့ဖမ်းထားတယ်ခင်ဗျဖမ်းထားတယ်မညှိနေတာပဲပတ်စံမညှိနေတာပဲဒီကိစ္စသူတို့ပတ်စံညှိနေတာပဲဟုတ်ကဲ့အဲ့ဒါနဲ့ပဲကျွန်တော်ပြန်ကန်နေလဲကြောက်မိကလေးနှစ်ယောက်ရောက်လာတယ်ကျွန်တော်ကတော့ဟိုဈေးဆွဲခြင်းနေနဲ့ဈေးပစ္စည်းအတိတ်ဒီဝန်လာနေမယ်သူတို့နှစ်ယောက်လုံးကကြွကြွတင်ထုတ်ပြီးသူတို့ဆွဲပြီးတော့ရုံးနေဝင်လာတယ်ကျွန်တော်အထင်တာဒီအကိုနှစ်ယောက်ကမိမတွေပဲလို့ကျွန်တော်ထင်ထားလိုက်တာမဟုတ်ဘူးသူတို့ဖမ်းလာတာပလိကဖမ်းလာတာဖမ်းလာပြီးတော့သူကဗမာနဲ့ညှိခိုင်းတယ်ဗမာနဲ့ညှိခိုင်းတယ်ဒီလိုပုံစံဆိုတော့ဒီအကိုတွေကဒိုင်ငံကိုဖမ်းဒိုင်ငံကိုထိုင်ညှိပေးမဲ့အကိုနှစ်ယောက်ဖြစ်နေကျေးဇူးရှင်တွေဖြစ်နေတယ်တကယ်ကျေးဇူးရှင်တွေဖြစ်နေတယ်တော်တော်လေးကိုညှိပေးနေတယ်သူတို့အဲ့ဒါနဲ့ပဲရောက်တယ်ဆိုတာနဲ့သူတို့ဝက်ပါမယ်သူတို့မှာပတ်စပို့မပါလာလို့ပလိကဖမ်းလာတာတဲ့ဒါကျွန်တော်နဲ့ဆုံးနေပြချားလိုက်တယ်ဗောနပတ်စပို့မပါလာလို့ဖမ်းလာတာโอเคပတ်စပို့မပါဖမ်းတယ်အဲ့တော့သူတို့ဖုန်းတွေစစ်ပါလေရောဒီလိုပဲကျွန်တော်တို့စစ်တဲ့အတိုင်းပဲအကုန်လုံးစစ်ပြီးတော့ wifi တွေပါအကုန်လုံးထည့်ပေးတယ်ထည့်ပေးတယ်ဖွင့်ပြီးတော့ internet တွေကအကုန်လုံးစစ်တယ်ဒီလိုစစ်ပိုက်မှုရှိလားမရှိလားကျွန်တော်တို့မသိဘူးနော်အဲအဲ့ဒီကိစ္စလေဒါမှမဟုတ်ကျွန်တော်လည်းပတ်စံသူတို့ကျွန်တော်4000တောင်းလို့ကျွန်တော်4000ပေးခဲ့ရပြီးတော့ကျွန်တော်တို့ပြန်ထွက်လာရတယ်ဒီကိစ္စမပြီးဘူးကျွန်တော်တို့ရုံအဝအောင်ရောက်တယ်အဲ့ဒီလုံးနဲ့နောက်ပလိုက်တယောက်ထက်ရောက်လာခင်ဗျထက်လာကျွန်တော်လာထပ်ပြန်ဖမ်းမြန်တယ်ကျွန်တော်ပြောတယ်အခုမှကျွန်တော်ဒီပလိုက်ရုံကထွက်လာတာပါစဉ်းစားကြည့်ကျွန်တော်တို့ဗမာတွေဘလောက်ဒီမြေလုံကြုံမှုကင်းမဲ့နေလဲကျွန်တော်တို့မမတွေဘလောက်မြေလုံကြုံမှုကင်းမဲ့နေလဲကျွန်တော်အချိန်ချင်းတောင်းပန်ပါတယ်ကျွန်တော်မိမနဲ့ကျွန်တော်ရောက်ဖားရဲ့အမေအတုပဆုံးတဲ့အတွက်ကျွန်တော်လမ်းမာတဲ့တောင်းချောတောင်းပန်ပါတယ်သူတို့မှအချိန်မီပြန်အမှဖြစ်တဲ့အတွက်ကျွန်တော်တို့မခေါ်ပါပါနဲ့ကျွန်တော်တို့မခေါ်ပါပါနဲ့ကျွန်တော်တို့နောက်ကြပါနဲ့ကာရမထားခဲ့သူတို့တွေသူတို့အမေရဲ့အတုပကိစ္စကိုမမီဘူးကျွန်တော်အချိန်ချင်းတောင်းပန်ပါတယ်ကျွန်တော်ဒီဗမာဝနကိုလည်းဗမာဝနသူပြလိပြောတဲ့ဗမာဝနပေါ့နော်ဒီဝနအကိုကိုလည်းကျွန်တော်တောင်းပန်ပါတယ်တောင်းပန်ပါတယ်ဒါပေမဲ့ဘလို့မှမရဘူးမြဘလို့ပဲဖြစ်လဲကျွန်တော်ဘက်ကလည်းအမားတခုပါသွားပြီလေဒီအတွက်ကျွန်တော်ကလည်းအဆောင်ကတော့ဖမ်းပြီးတော့ဘာမှမထူးတော့ဘူးသူတို့တောင်းတဲ့3000 4000လည်းကျွန်တော်တို့မပေးနိုင်ဘူးတကယ်လို့ပေးရမယ်ဆိုရင်လည်းကျွန်တော်တို့ကအဖန်ခံမှာပဲဒါရှိသေးတော့နောက်တစ်ခုပြောပြရမယ်ခင်ဗျဘလို့ဒီဗမာညီကိုနှစ်ယောက်လက်တွက်လဲဆိုတာတစ်ချက်ကလေးထပ်ပြီးပြောပြအောင်မယ်ပထမ3ယောက်ဖမ်းထားတယ်ယောက်ျား3ယောက်ဖမ်းထားတယ်အဲ့ဒီချိန်မှာအပြင်ကနေပြီးတော့သူ့ဖုန်းဒီကောင်ဖုန်းမသိမ်းထောင်းနေတူတယ်ကောင်လေးဒီကောင်ဖုန်းမသိမ်းထောင်းနေဖုန်းဗီဒီယိုကောနဲ့ဖုန်းထိုးလာတယ်ဗီဒီယိုကောနဲ့ဖုန်းထိုးလာတော့ဒီကောင်လေးကလည်းမသိအမှုမဲ့မဲ့ဗီဒီယိုကောဖုန်းပြီးတော့စကားပြောလိုက်ဗမာတွေရောပြဲပြီးရိုက်ပလိုက်တာငထင်းကိုဖုန်းပြောလို့ဆိုပြီးတော့ဒီလိုဖုန်းပြောလို့ဆိုအရင်လက်တော့တာပလိတ်ထဲတော့လက်တော့တယ်ခင်ဗျာဒီအကိုညီကိုနှစ်ယောက်တော့တယ်ဗမာတွေကူညီပေးနေတဲ့ညီကိုပလိတ်ရုံးမှာရှိတယ်မဟာအချိုင်ပလိတ်ရုံးမှာရှိတယ်ဒီအကိုတွေကျေးဇူးအရင်တင်ဖို့ကောင်းတယ်ဘာဖြစ်လို့လဲဆိုတော့သူပြောတယ်မင်းတို့ကပတ်စံ9000လောက်ရှိရင်နဲ့လမ်းကြီးက3000လောက်ဆိုရင်ငါလည်းပြက်ဗမာပြန်မှုတယ်တဲ့ဒါလို့ဆိုရင်လောက်တယ်တဲ့မင်းသူတို့အဲ့လောက်တော့ပေးခဲ့လာ၏တဲ့ကျေးဇူးတင်တဲ့အကိုကျွန်တော်ဗီဒီယိုဖိုင်အကိုလည်းတွေ့ရင်တွေ့မှာပါအခုကျွန်တော်ပြောနေတဲ့ဇာတ်ကြီးကိုကျွန်တော်တာဝန်ယူတယ်ခင်ဗျာအကုန်လုံးတငယ်ချင်းတွေအကုန်လုံးကျွန်တော်လာပြီးအင်တာနက်ပေါ်တင်မှာပါ share ပိုင်ခွင့်ရှိပါတယ်မျိုးစုံလုတ်ပိုင်ခွင့်ရှိပါတယ်အကုန်လုံးဘာသာစကားကိုမျိုးစုံတင်ပြီးတော့လုတ်ပိုင်ခွင့်ရှိပါတယ်ခင်ဗျကျွန်တော်ခွင့်ပေးတယ်ဒီကျွန်တော်ဗီဒီယိုဖိုင်ကိုလည်းကျွန်တော်ကိုယ်တိုင်တာဝန်ယူပါတယ်ကျွန်တော်ကိုယ်တိုင်တာဝန်ယူတယ်ခင်ဗျကျွန်တော်ပြောချင်တာတော့ဒီလောက်ပါပဲဒါပေမဲ့ကျွန်တော်တို့ဗမာတွေကဘယ်လောက်ဒီထိုင်းနိုင်ငံမှာဒုက္ခရောက်နေလဲဆိုတာဒီလိုပလေယုံတွေမှာတန်ယုံဝင်ကြီးတွေတက်ဗမာတွေကိုကူညီနေတဲ့ကဲဆယ်ရေးဘွဲတွေပလေယုံတွေမှာညနေတိုင်းဆိုနည်းနည်းလေးတွားကြည့်ပေးပါခင်ဗျာ။ဘာဖြစ်လို့လဲဆိုတော့လူသူမသိဘဲနဲ့အဖမ်းခံရပြီးတော့ပတ်စံတွေဘယ်လောက်ထိကုန်နေလဲဆိုတာဒါဟိုကျေးဇူးတရားမယ့်အညီကိုနှစ်ယောက်ကိုလည်းရှိနေပါတယ်သူတို့ကူညီပေးနေပါတယ်အပြေဝကူညီပေးနေပါတယ်ကျွန်တော်တို့ပတ်စံဆိုတာအလကားမရပါဘူးကျွန်တော်တို့တနေ့မှာ300ပဲရပါတယ်ကျွန်တော်တို့ပတ်စံအလကားမရပါဘူးကျွန်တော်တို့ချွေးတွေချီမကြအောင်ကျွန်တော်တို့အလုပ်ကိုလုံးမကျွန်တော်တို့ပတ်စံရပါတယ်ညီကိုတို့ဟောအဲ့ဒီအတွက်ကျွန်တော်တို့အခုလိုမျိုးပြဿနာမျိုးတွေဖြစ်လာတဲ့အခါကျရင်ကျွန်တော်တို့ဘလူးကိုဖေးတော်ဝမ်းမသိပါဘူးကျွန်တော်တို့အကူညီပေးနေတဲ့အဖွဲ့တွေလည်းတိပိုင်ခွင့်မရှိပါဘူးဒါပေမဲ့ကျွန်တော်တိကျင်တာလေးတကူကကျွန်တော်တို့ကိုတကယ်လို့ဖမ်းပြီဆိုလို့ရှိရင်သူတို့ဖုန်းတွေကိုချက်ချင်းပဲတိပိုင်ခွင့်ရှိလားကျွန်တော်တို့ကိုဆက်သွယ်ရေးဖျက်ပလိုက်တယ်ဒီလိုမျိုးတွေရှိလားဆိုတာကျွန်တော်အဲ့ဒါလေးတကူတိကျင်ပါတယ်ခင်ဗျာကျွန်တော်တို့
တို့စူချိုင်မင်းတို့တို့အများကြီးဂျင်ညာတွေပါတယ်ကျွန်တော်လည်းကြားပါတယ်ဒီချဲပေါင်ချားတွေပါတယ်အရင်တတိထားရမယ်ဖုန်းထဲမှာလည်းမထားရဘူးဒါကျွန်တော်နားလဲတယ်နားလဲပါတယ်ခင်ဗျာဒါပေမဲ့ဒီလိုဖုန်းတွေကိုချက်ချင်းသိမ်းသွားတဲ့ခါကျရင်ကျွန်တော်ဆက်သွယ်ရေးပျောက်သွားတဲ့ခါကျရင်ကျွန်တော်တို့ဘလူးတွေကိုသွားပြီးအကူရမလဲအဲ့ဒီအတွက်ကျွန်တော်သိချင်တာကဒီဖုန်းတွေကိုကျွန်တော်တို့ဖမ်းမင်းချက်ချင်းသိမ်းမိုင်ဝင်ရှိပါသလားကျွန်တော်တို့မှအပြစ်ရှိရင်ရှိမရှိကြည့်သူတို့ယုံကိုဖန့်ခေါ်ပါပိုင်ဝင်ရှိပါသလားဒီယုံကြမှာရှင်းမယ်ဆိုတော့ယုံကြမှာကျွန်တော်ပြောသလိုပဲကျွန်တော်တို့သူတို့လက်ထဲမှာစာအုပ်ကဒီချဲပေါင်းကြစာအုပ်ကကျွန်တော်ပတ်စပို့နဲ့ထပ်ထားပြီးတာတဒီဟာတကယ်လို့ကျွန်တော်ရောက်မှမှာဒီကိစ္စတစ်ခုလာမဖြစ်လာရင်ကျွန်တော်ကိုပြဿနာရှာလာပြီဒီဟာဒါကျွန်တော်တာဝန်ဖြစ်ပြီလားဒါကျွန်တော်စီရထုတ်ထားတဲ့ဟာလို့သူတို့ကျွန်တော်ညင်းတော့မယ်ကျွန်တော်ညင်းလို့မရတော့ဘူးဒီချိန်တွေမျိုးတွေကျွန်တော်တို့အခုညီဘလူတွေပေးမှလဲကျွန်တော်တို့အမှန်တက်တိုင်ကျွန်တော်တို့ဒီလိုပဲခံနေရမှာလားဟုတ်ကဲ့မင်္ဂလာပါခင်ဗျာဒီလောက်ပါပဲကျွန်တော်ပြောချင်တာကဒီလောက်ပါပဲဒါပေမဲ့ကျွန်တော်ကျေးဇူးတင်တယ်ကျွန်တော်တို့ပတ်စံနေအလကားမရဘူးကျွန်တော်တို့ရှာထားတဲ့ပတ်စံနေသူတို့စားပါတယ်ဟုတ်ကဲ့ကျွန်တော်ဒီလောက်ပဲပြောထားတော့တယ်ခင်ဗျာ